အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့မြန်မာ knowledge PD channel လေးကနေကြိုဆိုလိုက်ပါခင်ဗျโอเคကျွန်တော်ဒီနေ့ညပြောပြပေးမယ်နီးလေးကတော့ဗာလေးလဲဆိုတော့ကျွန်တော် Facebook ထဲမှာတင်ထားပြီပေါ့နော်ဒါမူရင်းပုံလေးဖြစ်ပြီးတော့ဒါကတော့ကျွန်တော်ရဲ့ပြင်ထားတဲ့ပုံလေးပေါ့နော်โอเคဒီပုံလေးပဲဖြစ်ပါတယ်ဒီပုံလေးအတွက်လိုအပ်တဲ့ background လေးတွေကတော့ကျွန်တော်ဒီမှာဖြန့်ညက်ကလောက်ထားတဲ့ပုံလေးဒီပုံလေးတစ်ပုံလိုမယ်ပြီးတော့ကျွန်တော်ဒီဖြန့်ညက်ကလောက်ပြီးသားပေါ့နော်ဒီလူပုံလေးတွေပါမယ် background လေးတစ်ခုလိုမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာမြန်မာနိုင်ငံအလံလိုမယ်ပြီးလို့ရှိရင် sorry ပြီးလို့ရှိရင်လေရင်ပေါ့နော်လေရင်ရပါတယ်ဒါတော့ကိုဟိုမှာ application ထဲမှာပဲယူလို့ရတယ်အဲ့ဒါလေးလိုမယ်ပေါ့နော် okay ဒီဗီဒီယိုလေးမစခင်မှာကျွန်တော် channel ရတင်ထားတဲ့ဗီဒီယိုလေးကိုအားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်ခင်ဗျ okay အဲ့ဆိုလို့ရှိရင်ကျွန်တော်ဒီပထမဆုံးအနေနဲ့ PicsArt နဲ့သွားပါမယ် PicsArt ရဲ့ဝင်လိုက်မယ် PicsArt ရဲ့ဝင်ပြီးသွားလို့ရှိရင်ကျွန်တော်ဒီမှာ layer ပေါင်းလေးကိုနှိပ်ပါမယ် okay မလာသေးဘူးเนาะခဏ layer ပေါင်းလေးကိုနှိပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာလိုရတဲ့ background လေးပေါ့နော်ဒီမှာဒီ background လေးကိုယူမယ်ယူပြီးသွားလို့ရှိရင်ဘာလို့မလဲဆိုတော့ edit photo တွေကိုသွားပါမယ် edit photo ထဲမှာကျွန်တော်ဖြည့်ညက်ကလုပ်ထားတဲ့ပုံလေးကိုယူမယ်ဒီမှာတော့လေရင်လေးအများကြီးထည့်လို့ရတယ်ဒါပေမဲ့ဟိုလူပုံကိုအများကြီးပေါ်ကျင်နေဆိုရင်တော့ဒီဘေးကဖြည့်ညက်ကလုပ်ထားတာတွေကိုပြန်ဖြတ်မှရမှာပေါ့နော် sorry ဒီဟိုအတိုင်းကြီးကို crop မှာပဲရမယ်ဒါဆိုလို့ရှိရင်ဒီကောင်ကိုမဖြတ်တော့ဘူးကျွန်တော် net တိုးပေးလိုက်ဆက်ပြီးဆွဲတယ်လို့ပါလို့ပေါ့နော် okay ရပါပြီဒီလိုရပြီးသွားလို့ရှိရင်ဘာလို့မလဲဆိုတော့အမှန်ကြီးလေးပေးလိုက်ပါနော် okay အမှန်ကြီးလေးပေးပြီးသွားလို့ရှိရင်ကျွန်တော်လေရင်ထည့်မယ်လေရင်ထည့်ဖို့အတွက်ဆိုလို့ရှိရင်ဘာလို့မလဲဆိုတော့ sticker တွေကိုသွားပါမယ်အဲ့မှာအပေါ်မှာ aeroplane လို့ရေးလိုက်ပါaeroplane လို့ရေးလိုက်ရင်ဒီလိုလေးပေါ်ပါရေးမယ်ပေါ်လို့ရှိရင်အကုန်နည်းနည်းလေးဆွဲသွားလိုက်ကျွန်တော်လေရင်အများကြီးရှိပါတယ်ဒါတော့ကိုကြိုက်တဲ့ပုံစံမျိုးကိုထည့်လို့ရပြီကျွန်တော်တော့တက်တက်ပြန်တဲ့လေရင်မျိုးထည့်ရမှာဖြစ်တဲ့အတွက်ဒီကောင်လေးစမ်းကြည့်လိုက်ကိုပြောက်လေရင်လေးပေါ့အဲလေလို့ရသိမ့်မလောက်တယ်နော်လာပါတယ်ထားပါဒါတော့ကိုကြိုက်တဲ့ပုံစံထည့်တာကျွန်တော်တော့နီးပဲပြတာဖြစ်တဲ့အတွက်ကိုကြိုက်တဲ့ပုံစံလေးထည့်ကြည့်ကြပါတော့ဒီကောင်လေးပွားတာတော့အပေါ်မှာဒါဘက်ကလေးရှိရင်တော့ဒီမှာဒီလိုလေးဆိုလို့ရှိရင်ပုံလေးကိုနှိပ်ဒီဘက်မှာဒီကောင်လေးကိုနှိပ်အပေါ်မှာဒါဘက်ကလေးနှိပ်ဒါဆိုလို့ရှိရင်ထွက်လာလိမ့်မယ်โอเคရပါပြီပြီးလို့ရှိရင်တော့ကျွန်တော်ဒီမှာအမှန်ကြီးလေးပေးလိုက်မယ်ဒါတော့ကျွန်တော်ပုံစံပြတာဖြစ်တယ်နော်ပြီးလို့ရှိရင် save လိုက်တော့မယ်နော်ကျွန်တော်ဂျန်နာရီကတော့တခြားစီကယူတာဆိုတော့โอเคအဲ့ဒါဆိုလို့ရှိရင်ဒီဘက်ကိုသွားမယ် Snapseed လေးကိုဝင်ပါမယ် Snapseed လေးမှာခုန save ထားတဲ့ပုံလေးကိုPicsArt ထဲမှာယူလိုက်မယ်ခင်ဗျာပြီးရင်2ထဲဝင်ပြီးရင် detail ထဲဝင်ပါမယ် detail ထဲမှာကျွန်တော် color တင်လိုက်မယ်ပြီးရင် shaping ဆိုလေးတင်လိုက်မယ်နော်အမှန်ကြီးလေးပေးလိုက်ပြီးလို့ရှိရင်ဒီထဲကိုပဲဝင်လိုက်မယ်ဝင်လိုက်ပြီးလို့ရှိရင်ကျွန်တော်ဒီမှာ trans image ဆိုတာလေးရှိပါတယ်အဲ့ထဲလေးမှာကျွန်တော်ဒီမှာ brightness ဆိုတာလေးကိုနည်းနည်းလေးတင်လိုက်မယ် contrast တင်လိုက်မယ် saturation နည်းနည်းတင်လိုက်မယ်ဒီကောင်လေးနည်းနည်းတင်လိုက်မယ်နော်ကျွန်တော်ပြီးလို့ရှိရင်ကျွန်တော်ဒီမှာပေါ့နော် highlight လေးနည်းနည်းလေးတင်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာsorry နည်းနည်းလေးတင်လိုက်မယ် okay ကျွန်တော် highlight လေးပြန်ရှုံးမယ်နော် okay ကျွန်တော်ဒီမှာပြီးလို့ရှိရင်တော့ဘာလို့မလဲဆိုတော့ကျွန်တော်ဒီမှာအမှန်ကြီးလေးပေးလိုက်ပါမယ်2တွေကိုထားဝင်မယ်
အလန်ထဲမှာပေါ့ double exposure နဲ့အလန်ထဲတော့မယ်ကျွန်တော်ဒီမှာ edit photo ကျွန်တော်အလန်လေးယူလိုက်မယ်โอเคကျွန်တော်တို့ဒီလောက်ပဲရတော့တယ်เนาะโอเคရပါပြီလောက်ဆိုရင်ဒီဟာလေးကိုဆုံးတင်လိုက်မှန်ကြည့်ပေးလိုက်ကျွန်တော်ဒီလိုလေးဖြစ်နေမယ်ဒီလိုဖြစ်နေလို့ရှိရင်ဒီထဲကိုသွား erase image ထဲမှာ layer လေးကိုနှိပ်လိုက်โอเคဒါဆိုလို့ရှိရင်ဒီလိုလေးဖြစ်လာလိမ့်မယ်เนาะဒီလိုလေးဖြစ်လာလို့ရှိရင်ဘာလုပ်ရမလဲဆိုတော့85လောက်နဲ့ short လိုက်ပါ85လောက်နဲ့ short ပြီးသွားလို့ရှိရင်ကျွန်တော်ဒီမှာโอเคเนาะတွေ့เนาะကျွန်တော်ရေးချောင်းလေးတွေကစထင်အောင်ထိလုံးမှာဖြစ်ပါတယ်ဒီတိုင်းကြီးကျွန်တော် 100% ကြီးနဲ့လောက်လိုက်လို့ရှိရင်ကျွန်တော်တို့ရဲ့ပုံကလုံးဝမသေးတတ်တော့ပါဘူးအတွင်းနေခောက်တွေဒီနေ့မှာဆိုမပေါ်တော့เนาะပေါ်အောင်လုပ်တဲ့နည်းကိုပြန်ပြပါမယ်ခဏလေးပါကျွန်တော်ဖြည်းဖြည်းချင်းသွားလာပြီပြီးလို့ရှိရင်ဒီမှာ50 short လိုက်ပြီเนาะ sorry 0တိ short ပြီးရင်ဒီဘက်နားလေးရင်ဖြုံးမယ်ပြီးရင်ကျွန်တော်50ထားမယ်50ထားပြီးလို့ရှိရင်ကျွန်တော်ဒီမှာဒီနေရာလေးတွေကစဒီနားလေးဆိုလို့ရှိရင်50နဲ့ပြန်ပြီးတော့ဖြောလိုက်မယ်เนาะဒါတို့ချင်း95ထားလို့ရဒီနားလေးတွေဆိုရင်ပေါ်တယ်ပေါ့နော်ပြောရင်နားပြီး50နဲ့ပဲနားရီထားရင်ကောင်းမလဲဆိုတော့ခါကျွန်တော်ဒီနားလေးတွေတိတ်မပေါ်တဲ့နေရာလေးကို50နဲ့ပဲထားလိုက်ပါခဏပြင်းညီတဲ့နေရာတွေဆိုလို့ရှိရင်ဒီနားမျိုးတွေဆိုရင်100ထားလိုက်ပါ sorry 85ထားလိုက်ပါဒီနားတော့တိတ်ပြီးပြဿနာမရှိဘူးအဲဆို85ပဲထားပေးလိုက်တော့โอเคဒါဆိုလို့ရှိရင်တော်တော်လေးဆင်ပြေသွားပြီပေါ့နော်ပြီးရင်ဒီအရေးတွန်လေးတွေကိုကျွန်တော်ဒီမှာทีวีညှိကြပါဗျာနော်โอเคရပါပြီဒါဆိုလို့ရှိရင်ကျွန်တော်ဒီနားလေးတွေလည်းရပြီနားလေးလည်းရပြီနော်โอเคပြီးလို့ရှိရင်တော့ကျွန်တော်အမှန်ရေးပေးလိုက်ပါပြန်ပြီးတော့ထွက်လိုက်ပါပြီးရင်ကာလာတင်မယ်မျက်နှာကာလာတင်ဖို့ဆိုရင် celebrity နဲ့သွားပါကျွန်တော် level လေးရစပါမယ်โอเคပြီးလို့ရှိရင်အပေါင်းလေးကိုနှိပ်မျက်နှာကိုသွားမယ်
ဒီမှာဆိုလို့ရှိရင်နှစ်ဘူးယူကြီးဖြူးနေတယ်အဲ့ဒါဆိုလို့ရှိရင်ဒီထက်ကိုထပ်သွားပြီးလို့ရှိရင်ဒီနားလေးတွေကိုထောက်မှန်ကြည့်ထပ်ပြီးလိုက်ခနော်ဒါဆိုလို့ရှိရင်ရသွားပြီးလို့ရှိရင်တော့ကျွန်တော်ဒီမှာ export ကျွန်တော်ဒီမှာရပြီပေါ့နော် okay ကျန်တဲ့ effect တွေကိုတော့ကျွန်တော်ထည့်ခြင်းနဲ့ဆိုရင်တော့ကျွန်တော်ဒီမှာ PicsArt တွေကိုသွားပါမယ်ပြီးတော့ကျွန်တော်ဒီပုံကို discard လုပ်ခုန save လိုက်တဲ့ပုံကို sorry ဒီပုံကိုယူလိုက်မယ်ယူလိုက်ပြီးလို့ရှိရင်ကျွန်တော်ဒီမှာ draw ဆိုတဲ့ထဲကိုသွားရတယ်နော် draw ကျွန်တော်လေးရင်းတွေကိုပြင်မယ်ဆိုလို့ရှိရင်ဒီကောင်လေးကိုကျွန်တော်ဒီမှာအဝါဆိုလို့ရှိရင်အဝါရောင်လေးရွေးပြီးလို့ရှိရင်ဒီကောင်လေးကိုကျွန်တော်ဒီမှာ smooth ဘိုင်းကိုရွေးဖြော့လိုက်โอเคနော်ပြီးရင် set အဝါရောင်လေးပြင်ဖို့အတွက်ဆိုရင်အဝါရောင်လေးကိုထပ်မွန်မှန်ပေးလိုက်ပေါ့နော်ကာလာမစိုးဆိုလို့ရှိရင်စိုးအောင်ဒီတရာမျိုးလေးဆွဲပေးလိုက်ဒါကျွန်တော်ပုံမှာမပါဘူးเนาะဒါကျွန်တော်ပို့ပြီးပြတာပါကျွန်တော်လုံးလို့ရတာဆိုတော့ပြောပြတာပါပြီးရင်ကျွန်တော်အစိမ်းရှိမယ်အစိမ်းဆိုရင်အစိမ်းလေးကိုသွားမှန်ကြည့်ပေးလိုက်โอเคထားပါမိုင်းဖြက်အနီဆိုရင်လည်းအနီဘက်ထဲကိုသွားလိုက်ဒီကောင်ကတော့အရင်ကြီးမခက်ပါဘူးเนาะလွယ်ပါတယ်ဒီဘောနော်ပိုးခေါ်နေသေးလားမသိโอเคပြီးလို့ရှိရင်တော့ဒီမှာ save ဆိုတာလေးနှိပ်လိုက်မှာပဲโอเคအားလုံးပဲစီမီရမယ်လို့မျှော်လင့်ပါတယ်ခင်ဗျကျွန်တော်ဒီမှာတစ်ချက်ကြည့်လိုက်အောင် nice ဒါပြင်ထားတဲ့ပုံဒီဟာဆိုလို့ရှိရင် sorry ဒါဆိုလို့ရှိရင် video ကြီးပေါ့နော်โอเคဒီမှာပါဒါမူရင်းပုံဒီပုံကိုထပ်ပြီး color တင်နေပြီးတော့နောက်ကလေးမြန် color တင်နေโอเคဒီနေ့ညတော့ဒီလောက်ပါဗျကျွန်တော်ရဲ့ video လေးကိုအဆုံးထိကြည့်ပေးကြလို့ပရိသတ်တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်နောက်ထပ် video မှာလည်းပြန်လည်ဆုံတွေ့ပါဦးမှာခင်ဗျကျွန်တော်ရဲ့ video လေးတွေကိုကြည့်နေတဲ့ဆိုလို့ရှိရင် like and share လေးကူညီပေးကြပါလို့တောင်းဆိုချင်ပါတယ်အားလုံးပဲကျွန်မရေကူးစိတ်ကြပါ good night ပါဗျ